အားလုံးဝင်မင်္ဂလာပါအဲ့တော့မိတ်ဆွေကျွန်တော်ရေကျန်ခဲ့ဗီဒီယိုဖိုင်မှာ error တက်ခဲ့ရကွာဘာလဲဆိုတော့မိတ်ဆွေကျွန်တော်ရေဂျစ်စတာနေလိုက်တဲ့အခါမှာစာသားလေးရောပေါ်လာတယ်ဒါပေမဲ့ဒီဘောနော်ဒီ ဟုတ်ကဲ့အဲ့တော့မိတ်ဆွေကျွန်တော်ဆိုတာ register နေလိုက်တဲ်ခါမှာဒီ name မှာဘာမှမထည့်ရခါမှာဒီစာသားလေးရောမိတ်ဆွေကျွန်တော် override လုပ်တယ်ပေါ့နော် override လုပ်တယ်ဆိုတော့ဘာမှလဲဆိုတော့မိတ်ဆွေကျွန်တော်ဒီနားလေးမှာပေါ့နော် name ဒီ empty ဖြစ်နေလို့ရှိရင် the name field is required ဆိုပြီးတော့ဒီ variable မှာမိတ်ဆွေကျွန်တော် override လုပ်တယ်။override လုပ်တဲ့ဒါမဲ့ဟိုဟာ box color is invalid color လုံးမလို့ဘာလို့is invalid color လုံးမလို့တာလဲဆိုတော့မိတ်
ပထမ our default နေနေတော့ dual empty နဲ့ညီရလေဟုတ်တယ်နော် empty နဲ့ညီရမိတ်ဆွေကျွန်တော်တို့ဒီ box ကိုမိတ်ဆွေကျွန်တော်တို့ empty နဲ့ညီရအချိန်မှာမနီးစေခြင်းဘူးမနီးစေခြင်းတော့မိတ်ဆွေကျွန်တော်ဗာလဲဆိုတော့ php condition လာစစ်တယ်ပေါ့နော်ဒီမှာ name error ဒီဥပမာပြောချင်တာတော့ကွာ empty နဲ့မညီရအချိန်မှာဗာလဲဆိုတော့ तू ကအဲ့တော့ဒီ is invalid ဆိုတဲ့ဥစ္စာကိုမိတ်ဆွေကျွန်တော်လာထည့်အဲ့တော့ is invalid ဆိုတဲ့ဥစ္စာကြတော့ဒီမှာဟို single quote ထဲမှာထည့်ရမှာမလို့တော့ရနော်အဲ့တော့မိတ်ဆွေကျွန်တော်ပြန်ပိတ်လိုက်တယ်အဲ့တော့မိတ်ဆွေကျွန်တော်ပြီးတော့ဒီမှာ PHP ကိုပြန်ပိတ်လိုက်တယ်ဘာလို့ဆိုတော့ဒီမှာ curly bracket ကအဖွင့်ရှိတော့ဒီမှာပိတ်ပေါ့အဲ့တော့အခုဆိုလို့ရှိရင်ရသွားပြီဆောနာဆိုလို့ရှိရင် I is invalid မှာ single quote နဲ့ double quote နဲ့ပိတ်ထားလို့အဲ့တော့ဒီမှာ तू က input box ကဘော်ရာအနေအောင်ပြန်ဖြစ်သွားရင်နော်ဒီကြောင့်ဒီနဲ့လည်းပြန်ထားလို့ရပြီအဲ့တော့မိတ်ဆွေကျွန်တော်ဒီ form control class အဖွင့်ရဒီမှာပေါ့နော်ပိတ်ကတော့ဒီမှာပေါ့အဲ့မိတ်ဆွေကျွန်တော် PHP college တကူလာထည့်ထည့်လိုက်တယ် name error ဒီ not equal empty နဲ့မညီရဲ့အချိန်မှာ is invalid ဆိုရဲ class name တကူလာထည့်မယ်ဆိုရဲအဲ့ဒါပြောပြောချင်တာနော်အဲ့မိတ်ဆွေကျွန်တော်တို့က empty ဖြစ်နေတဲ့အချိန်မှာပဲနှိပ်တဲ့အခါမှာ class name က is invalid ထဲရောမိတ်ဆွေကျွန်တော် input box ကအနေအောင်ဖြစ်သွားတယ်အဲ့မိတ်ဆွေကျွန်တော် not equal to မဟုတ်ဘဲ equal to လို့နှိပ်လိုက်ဟိုရေးလိုက်လို့ရှိရင်မိတ်ဆွေကျွန်တော်ပထမ default အရှင်နေကလေးကတူက inbox ကတော့အနေအောင်ဖြစ်သွားမှာနော်ဘာလို့ဆိုတော့သူ့ရဲ့ပထမ default name error ဘာဖြစ်နေလဲဆိုတော့သူက empty နဲ့ညီနေအောင်เนาะဒီမှာဘာမှရှိအောင်ဘာမှရှိတဲ့အချိန်မှာမိတ်ဆွေကျွန်တော်အဲ့လို condition ဆက်လိုက်တော့ပထမဆုံး default နေနဲ့သူကအနေအောင်ဖြစ်နေအဲ့တော့မိတ်ဆွေကျွန်တော်အဲ့လိုမဟုတ်ပါဘူးသူက empty နဲ့မညီတဲ့အချိန်မှာဒီ name error ဆိုတဲ့ variable ရဲ့ empty နဲ့မညီတဲ့အချိန်မှာပဲ is invalid ဆိုတဲ့အလုပ်ကိုလုပ်မယ်လို့ပြောချင်တာเนาะအဲ့တော့မိတ်ဆွေကျွန်တော်ခုဆိုလို့ရှိရင်ဘာမှမပေါ်သေးဘူးအဲ့လိုပဲ email ကိုဘာညာလို့လဲအဲ့ဒါမှမိတ်ဆွေကျွန်တော်ဆက်မယ်အဲ့တော့မိတ်ဆွေကျွန်တော်ဒီ php အဖွင့်ပိတ်ကိုလည်းပိတ်ကိုပဲမိတ်ဆွေကျွန်တော် copy ကူရမယ်เนาะcopy ကို email မှာ ds invalid နေရာမှာ override message ကျွန်တော်လာလုပ်မယ်ဒီမှာပေါ့နော်ဒီမှာဒါမှမဟုတ်ဒီကကြာ name error မဟုတ်တော့ဒါပါလေဆိုတော့ address ပေါ့ address message ကျွန်တော် email မှာမလုပ်ခဲ့ရသေးဘူး email မှာဆိုလို့ရှိရင်ဒါ email error ပေါ့ email email error password မှာဆိုလို့ရှိရင်အဲ့တိုင်းပဲ password errorpassword error ဒီ md နဲ့မညီတဲ့အခြေအနေမှာမိတ်ဆွေကျွန်တော်တို့အရာပြမယ်ဆိုတော့ပြောချင်တာเนาะဟောတော့ဒီမှာလဲအဲ့တိုင်းပဲ confirm password firm confirm pass to blue ready password ဒီ not equal to md နဲ့မညီမှာမိတ်ဆွေကျွန်တော်တို့အလုပ်လုပ်မယ်အခုဆိုလို့ရှိရင်ဘယ်ဟာမှလဲ error မတက်နေတော့မိတ်ဆွေကျွန်တော်တို့ဒီမှာနှိပ်မှပဲနေရာတိုင်းမှာစာသားလေးအနေအောင်ပေါ်လာပြီးတော့သူ့ရဲ့ box ကိုအနေအောင်ပြန်ပြောင်းနေเนาะအဲ့တော့ဒီမှာမန်တေကို confirm unfirm confirm pssword wpssword password ဆက်လုံးပေါင်းမှနေရနော် refresh ပြန်လို့ register လို့တော့ဒီမှာအဲ့လိုလေးဖြစ်သွား Okay အဲ့တော့မိတ်ဆွေကျွန်တော်တအောင်မြင်နေပြီပေါ့နော်အောင်မြင်နေပြီဆိုတော့မိတ်ဆွေကျွန်တော်တို့ထိလိုက်မယ်ပြီးတော့နောက်တစ်ခုကြံတယ်ဗာလဲဆိုတော့မိတ်ဆွေကျွန်တော်တို့အခုဆိုလို့ရှိရင်ဝင်လိုက်မယ်ကွာစူးစူးနဲ့ဝင်လိုက်မယ်အာ user 1လို့ပဲရေးလိုက်မယ်ကျွန်တော်နာမည်ရေနော် user 1 ဒါ user 1@gmail.com ygn man နေရဲ့သူ့ရဲ့ password 12345ကျွန်တော် 12345 ဆိုပြီးရိုက်တယ်ဒီမှာဆိုလို့ရှိရင် 54321 ဆိုပြီးရိုက်လိုက်တယ် register လုပ်တယ် the registration successful တယ်ဒီမှာဝင်သွားတယ်နော်ဒီမှာဝင်သွားတယ်ဝင်သွားတော့စောနာဆိုလို့ရှိရင်ကျွန်တော်ဗာလဲဆိုတော့ passwordကမိတ်ဆွေကျွန်တော် 12345 ဆိုပြီးရိုက်လိုက်တယ်။ဒါ confirm password ဘာလဲဆိုတော့ 54321 ဆိုပြီးရိုက်လိုက်တယ်။ဒါမဲ့သူက registration အောင်မြင်တယ်။ကျွန်တော်အဲ့လိုပုံစံမှမလုပ်ချင်တာ
Or all about them, general message general, not the car. Connection set game. Palestro. The Gelo Madi, the Raja MD Modo, no? MD Modo. The Gelo Mia. Confirm password D. Not equal to. Menu solution. Pick on that. The password and menu solution, message general. The password and menu solution, message general. The confirm password error. The password didn't match so broad, so that's a little good. Now the car, T-Lime. That field mode or the password doesn't match spot, no, does not spot, no, TOES does not the require mode, does not match. Match. Building up, confirm password, and the password menu, no, building up, no, menu, meow, building up. Major general, Nizi general, no, or major general, the condition, male, now the car to cook, tatiame. Name the MD Mapiao, email the MD Mapiao, address the MD Mapiao, password the address, password field the MD Mapiao, we are not cool there, no. Not no cool there, what the cool amount of. Not MD, MD Mapiao, BLSTRO, CON, or that's CON, FYRM, confirm password the MD Mapiao, we are not cool minute there, not cool BLSTRO, major general, not so long, but. Not pure BLSTRO. The confirm password the niye chain ma begaun na le straw password na no di ha ne ni ma make sure jano di kaun le lo ma lo pyaw jin na no na le la ma di make sure aro make sure jano ba le straw di m entry ba so on na ma du le a kong long ni ma be a lo ma lo pyaw jin na no aro make sure jano patama song ni ne jano confirm password field is required ba shi de de la aro make sure jano user one message or toy one y user two but no t two or two bar user two or the empty one mandalay super no mandalay table password didn't need to link us right now to go out not late need this right register load register load over the teladima the password does not my the password guard mature အဲ့လိုပုံစံအဲ့တော့မိတ်ဆွေကျွန်တော်တို့မတူးလို့တာပြောရအဲ့တော့ပထမအစားနေပြန်ရိုက်နေရတယ်အဲ့ဒါကြတော့ကောင်းလားဆိုတော့မကောင်းဘူးเนาะတကူး error တက်တာနဲ့အစားနေပြန်ရိုက်ရတယ်အဲ့ဒါကိုလေမိတ်ဆွေကျွန်တော်တို့ဘာလို့ရမလဲဆိုတော့ဟန်ဒီလောက်ရမယ်အဲ့တော့ဒီ name တို့ email တို့ password တို့ confirm password တို့ make sure confirm password တို့မဟုတ်ပါ password ထိပေါ့အဲ့ဒါကို make sure ကျွန်တော် value အနေနဲ့လာထည့်လိုက်မယ်ပမာလဲဆိုတော့ make sure ကျွန်တော်ဒီ input ထဲမှာ make sure ကျွန်တော်အဘယ်ရလဲဒီဟာတွေကိုမိတ်ဆွေကျွန်တော်အဲ့ input ထဲမှာလာထည့်လိုက်မယ် copy ကူးတယ် copy ကူးပြီးတော့မ echo နဲ့ပေါ့နော် echo နဲ့မိတ်ဆွေကျွန်တော်ဒီမှာလာရှာတယ်နော်အဲ့လိုပုံစံမယ်နော်အဲ့တော့မိတ်ဆွေကျွန်တော်တို့ဒါတော့ပဲ copy ကူးရလိုက်မယ် value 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 ဆိုပြီးတော့ဒီကကြတော့ email နော်နောက်တစ်ခုကကြပါလဲဆိုတော့ address address ရမိတ်ဆိုကျွန်တော်တို့ text area မှာ value ဆိုတော့မရှိဘူးမရှိတော့မိတ်ဆိုကျွန်တော်တို့ဒီမှာပဲရေးပေးရမယ်နော်အဲ့မိတ်ဆိုကျွန်တော် value တွေမလိုတော့ဒီမှာနော်ဒီမှာနော် address address password အဲ့ဒါကိုပဲမိတ်ဆိုကျွန်တော်တို့ continue ဟိုပြန်လောက်တော့ဒီမှာတက်လားတခြားလေးအကုန်လုံးပြပေါ်လာတယ်။ရမိတ်ဆိုမယုံဆိုလို့ရှိရင်စာနဲ့ပြန်လုပ်လိုက်မယ်။ user2 user2@gmail.com address ကိုမထည့်ဘူး။ password ထည့်လိုက်မယ်။ရှာ။တနေ356ရေးလိုက်တယ်ပြီးတော့အောက်ဒီအောက်ကဟာကျတော့5463ဆိုပြီးတော့6ရေးနေ။ရမိတ်ဆိုကျွန်တော်တို့လုပ်လိုက်တော့တခြားဟာလေးကြံနေခဲ့တယ်လား။အဲ့တော့မိတ်ဆိုကျွန်တော် address ကလိုအပ်တယ်လို့ပြောတယ်ပြီးတော့ password က does not match တယ်မတူလို့ပြောထားတယ်။Okay, our address go MDY လို့ပြန်ထည့်လိုက်မယ်။ password 123456ဆိုပြပြန်ရေးလိုက်မယ်။ register load. ဒီတစ်ခါအောင်မြင်သွားတယ်။နော်။အောင်မြင်သွားတော့ဒီမှာလာကြည့်တော့ဒီလိုပုံစံနဲ့ဖြစ်နေ။ Okay, အဲ့တော့မိတ်ဆွေကျွန်တော်တို့ဒါဘာလဲဆိုတော့ validation လေးပြီးသွားပြီ။မိတ်ဆွေကျွန်တော်အောင်မြင်သွားပြီ။ validation လေးအောင်မြင်သွားပြီဆိုတော့မိတ်ဆွေကျွန်တော်ဘာလုပ်မလဲဆိုတော့ password ကိုမိတ်ဆွေကျွန်တော်ဘာလုပ်မလဲဆိုတော့ဒီတိုင်းဒီမှာဘာနော်ဝင်လို့ရှိရင်ဘာဖြစ်နေလဲဆိုတော့တင်နေ356ဆိုပေါ်ပေါ်တယ်အဲ့ဒါမပေါ်သေးခြင်းတော့ဘာသူ့ကို encrypt လုပ်ခြင်းနဲ့ encrypt လုပ်ခြင်းတော့မိတ်ဆွေကျွန်တော်တို့အမျိုးမျိုးရှိပါတယ်
password md5 တွေပဲ ဖြစ်ဖြစ် ပေါ့ နော် မိတ်ဆွေ ကျွန်တော်တို့ method တွေ ရှိရယ် default method တွေ ရှိရယ် ပေါ့ နော် bit method တွေ ရှိရယ် အဲ့ဒါ သုံးလို့ ရတယ် md5 သုံးဖို့ ပေါ့ နော် ဥမာ sha1 by sha sha1 ဒါတော့ ဒီ message တွေ ပေါ့ နော် မိတ်ဆွေ ကျွန်တော်တို့ encrypt လုပ် လိုက်တာ ကွာ တည်ရမလား encrypt လုပ် လိုက်တာ ကို ကြိုက်တဲ့ ဟာ ਨੇ မိတ်ဆွေ သုံးလို့ ရတယ် နော် b0y pt နဲ့ လေး မိတ်ဆွေ ကျွန်တော် encrypt လုပ်လို့ ရတယ် အဲ့တော့ ကျွန်တော်တို့ ဒီမှာ ဘာ သုံးမလဲ ဆိုတော့ md5 ကို သုံးရမယ် နော် password ထည့်လိုက်တယ် Make sure you register load there. Now, the group balance for another car. User 3 so brought me so general. J like me, user 3. They got PYIMPULWIMPUL. Do a password balance for didn't it only chow didn't it only a chow register load like Maumil so made to general the Apomagria MD5 and made to general. Encrypt လောက်ထားလို့အပေါ်မှာဂရေးရမလို့ပါဘာဆိုတော့အောက်ကဟာနဲ့မတူတော့ပေါ့နော်အဲ့တော့မိတ်ဆွေကျွန်တော်ဒီမှာထည့်ရအခါမှာပဲမိတ်ဆွေကျွန်တော်ဒီအပေါ်က password ပေါ့ဘာလို့ရမလဲဆိုတော့မိတ်ဆွေကျွန်တော် encrypt password ဆိုပြီးတော့ဒီမှာပဲမိတ်ဆွေကျွန်တော်ဘာလုပ်မလဲဆိုတော့ဒီ password ကိုထည့်လိုက်မယ်ပြောချင်တာကတော့ဒါရီကုန်လုံး validation နဲ့ set ပြီးမှာမိတ်ဆွေကျွန်တော်တို့ဒီမှာ encrypt password ဆိုပြီးတော့မိတ်ဆွေကျွန်တော်တို့ဘာတွေဒီခုပေးလိုက်တယ်အပေါ်က password ပေါ့နော်ဒီ password ကိုပဲမိတ်ဆွေကျွန်တော်တို့ md5 ဒီမှာထည့်ရယ်ထည့်ပြီးတော့ဒီကောင်းကိုပဲဒီမှာလာသုံးရမယ်ပေါ့နော်ဒီမှာပေါ့နော်ဒီမှာလာသုံးရမ
user 3 เนาะ user thre 3 py i ဖြင့်ဦးလွင် password 123456 123456 register လုပ်တယ် successful ဆိုတော့ပေါ်တယ်အဲ့တော့မိတ်ဆွေကျွန်တော်တို့ဒီမှာ refresh တော့လုပ်တော့ဒီမှာကြည့်ကြည့်လိုက်ပါဒီမှာအဲ့တော့ကျွန်တော်ကြည့်ရခါမှာအရင်ကလည်းမတူတော့ password ပါလဲဆိုတော့ဒီမှာ encrypt ဖြစ်သွားနော် encrypt ဖြစ်သွားတော့ admin ကလည်းသူ့ရဲ့ password မသိရတော့ပေါ့နော် okay အဲ့တော့မိတ်ဆွေကျွန်တော်ဒါအောင်မြင်သွားတယ်ဒါပေမဲ့ register လုပ်တဲ့အခါမှာသူက register ပြီးလို့ရှိရင်ဒီနေရာမလာသေးခြင်းဘယ်ကိုသွားမလဲဆိုတော့သူက login ထည့်ကိုသွားလိုက်မယ်ဒါဆိုတော့ login တခါလေးဝင်လို့ရအောင်ပေါ့နော်အဲ့တော့မိတ်ဆွေကျွန်တော်အဲ့ဒါကိုဘယ်နားမှာလဲဆိုတော့resource the true ဖြစ်တဲ့ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီနားမှာ header location ကိုမိတ်ဆွေကျွန်တော်တို့ login ကိုညွှန်လိုက်မယ် location ဟိုမိတ်ဆွေကျွန်တော် file ကိုညွှန်နေဆိုလို့ရှိရင် header ဆိုပြီးတော့မိတ်ဆွေကျွန်တော်ဒီ build extension ခေါ်ရဲသူ့ထဲမှာ location ရှိရဲ location နောက်မှာမိတ်ဆွေကျွန်တော်ညွှန်ချင်တဲ့ file ပေါ့နော်အဲ့တော့ login.php ဆိုပြီးတော့ file ကိုညွှန်လိုက်မယ်အဲ့တော့ register ပြန်တော့ပြီးတော့ user foura4 ဆိုပြီးတော့ dot ဖန်တီးလိုက်မယ် foura4@gmail.com yngn password 123456ပဲ3456เนาะအဲ့တော့ message ကျွန်တော်တို့ register လုပ်တယ်လုပ်တော့သူက login ထည့်ရောက်လာတယ်เนาะ okay okay အဲ့တော့ message ကျွန်တော်တို့ login ထည့်ရောက်လာတယ် login ထည့်ရောက်လာတော့သူက message ကျွန်တော် database မှာတွားကြည့်အခါမှာလေ user force server တခုပေါ်လာတယ်เนาะသူက password ကလည်း encrypt ဖြစ်သွားတယ်အဲ့ဒီရောက်လာတယ်ဒီရောက်လာတော့ message ကျွန်တော်ဘာလဲဆိုတော့now video file မှာစပြီးတော့ login ကို message ကျွန်တော် handle လုပ်တော့မှာပေါ့နော် register တော့ပြီးသွားပြီပေါ့နော် okay register ပြီးသွား message ကျွန်တော်တို့ validation လေးစက်ဝိုင်းစက်လိုက်ပြီပေါ့နော် now video file မှာစကြတော့စပြီးတော့ message ကျွန်တော်တို့ login ကိုစရေးတော့မှာပေါ့နော် okay အားလုံးပဲကျေးဇူးတင်ပါတယ်ဒီ video file ကျတော့ကျွန်တော်ဒီမှာပဲကျွန်တော် end လိုက်မှာပေါ့နော်